အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မင်းညကကစားခဲ့တဲ့ Europa League ရဲ့နောက်ထပ်ပွဲစဉ်တွေကိုကြည့်မယ်ဆိုရင်တော့ Mikel Arteta ရဲ့အသင်းကဘယ်လိုပြောမလဲအင်ကွင်းမှာ Molde အသင်းကိုဘယ်လိုပြောမလဲခက်ကစားခဲ့ပြီးတော့မှဒုတိယပိုင်းမှာဇက်တိုက်ချီစွမ်းပြပြီးတော့ဂိုးပြတ်နိုင်ခဲ့တယ်။ Leicester City လည်းဂိုးပြတ်နိုင်ခဲ့သလိုတခြားကလပ်အသင်းတွေရဲ့ပွဲတွေကလည်းပွဲကြီးပွဲကောင်းတွေရှိခဲ့တာပါ။ဆိုတော့အစောပိုင်းမှာ Tottenham Hotspur အပါအဝင်ထိပ်တန်းကလပ်တွေအများကြီးနိုင်ခဲ့တဲ့ Europa League မှာအသင်းကြီးတွေအများစုကတော့နိုင်ပွဲတွေစက်တိုက်ရနေကြတာပါ။ဆိုတော့ Europa League ပြိုင်ပွဲရဲ့ဒီပွဲစဉ်တွေကိုကြည့်မယ်ဆိုရင်တော့ Arsenal အသင်းကတော့ Norway Club Molde အသင်းကိုဘယ်လိုပြောမလဲဒီကျွန်တော်တို့တွက်ထားတာက Molde ကဒီပထမနှစ်ပွဲကန်နှစ်ပွဲနိုင်ထားပြီးတော့တကယ်လဲကောင်းခဲ့တယ်ပထမမှာကစားခဲ့တဲ့ခြေစွမ်းရော Arsenal ကို pressure ပေးတယ် Frankfurt ရအောင် pressure ပေးပြီးတော့ Arsenal ဘက်ကတော်တော်ကို struggle ဖြစ်ခဲ့တာပါဒီသူသဖြင့်ဒီနေ့ပွဲမှာ Mikel Arteta ကသူပုံမှန်သုံးနေတဲ့3 back တဲ့4 back ပုံစံနဲ့ကစားခဲ့တယ် Mustafi နဲ့ David Luizကတော့ကြန့်ခိုင်မှုပြည့်လို့ပြန်ပါလာပြီးတော့ဟိုဘက်မှာ Maitland Niles နဲ့တစ်ဘက်ကဒီ class နဲ့ဒီကွင်းလယ်ကတော့ Danny Ceballos က Granit Xhaka နဲ့ပြီးတော့မှ Joe Willock ကစားပြီးတော့ Nicola Pepe ရဲ့ဒီ Eddie Nketiah ရဲ့ Willian ကစားခဲ့တယ်ပထမပိုင်းမှာကစားခဲ့တဲ့ခြေစွမ်းကိုကြည့်ရင်အာဆနယ်ကတော်တော်ကိုဝေးဖြစ်တာပဲကစားပုံကစိတ်ပြက်စရာရှိတယ်တိတ်ပြီးတော့လဲ chance လဲ create မလုပ်နိုင်လို့အဲ့တဲ့အသင်းကလည်းတော်တော်လေးကို pressure ပေးနိုင်တယ်သူပြင်မိနစ်30ကျော်မှာသွင်းခဲ့တဲ့အဝေးကလှမ်းကန်တဲ့ကန်ချက်ကဘန်လန်တော့ကန်လိုက်တဲ့အလုံးကနေချက်ချင်းပြန်ကျလာကနေသူတို့ရသွားတယ်လှမ်းကန်လိုက်တဲ့လုံးကအလင်းငိုင်မိသွားတယ်ဒါပေမဲ့အဲ့ဒါကလွဲရင်တပိုင်းလုံးခြေသွမ်းရအာဆနယ်ကတော်တော်ကိုဝေးဖြစ်တာကစားပုံလည်းမကောင်းဘူးဟိုတနေ့က Manchester United ကစားခဲ့တဲ့ခြေသွမ်းနဲ့တခြားစီပဲဒါပေမဲ့ဒုတိယပိုင်းသွားတဲ့အခါမှာ Arsenal ရဲ့ခြေစွမ်းပိုင်း completely different ဖြစ်သွားတယ်။ဒီက Mikel Arteta ရဲ့ team talk ဟာတော်တော်လေးအရေးပါပုံရတယ်။သူပြင်ကစားမတွေပို့ပြီးတော့ desire ပိုရှိလာတယ်ပိုခတ်မြင်ကစားတယ်ခတ်သွက်ကစားတယ်။တစ်ချိန်တည်းမှာဒီဘောလုံးကင်ကစားထားတဲ့အသင်းကိုအမှားယွင်းတွေလှုပ်ထားတဲ့အချိန်မှာသူတို့ဘက်က pressure ပြန်ပေးနိုင်ပြီးတော့တစ်ဖက်ရဲ့အမှားတွေကလည်းတုံးချသွားတယ်။ပထမပိုင်းပြီးခဲ့တဲ့ကန်ကောင်းတာပါ Arsenal ကတံပြန်တိုက်စစ်ကရတဲ့ဂလုံးကနေဒီအဲ့တဲ့အသင်းကကိုပြန်သွင်းပြီးလို့ဒီဘယ်လိုပြောမလဲတကူစီပြေကျသွားတယ်ဒါပေမဲ့ဟူကန်ကသွင်းသွားတာအဲ့လုံးကလည်းတန်ပြန်တက်ချစ်ကတော်တော်လေးမြန်တယ်ဒါကြောင့်ဂိုးပေးလိုက်ရတယ်ဒုတိယပိုင်းမှာအာဆနယ်အနေနဲ့အမှန်တမ်းပြောရင်ကစားပုံကမိနစ်50 60လောက်ထိအရန်ကြီးမကောင်းသေးဘူးဒါပေမဲ့မိနစ်60ကျော်90နောက်ပိုင်းမှာအာဆနယ်ကစားပုံတော်တော်လေးကောင်းလာတယ်ပထမပိုင်းဆိုပြနီကိုလာဖက်ဘေးရဲ့ခြေစွမ်းကလုံးဝကိုစိတ်ပြက်စရာဘလို့ခြေစွမ်းမျိုးနဲ့ကန်နေဘာကြောင့်82တန်းပေးတယ်ဆိုတော့မှဒီဘယ်လိုပဲဝေးပန်းစရာပဲလုံးဝကိုညံ့တာဒါဒုတိယပိုင်းမှာပခါယူဆာကာဝင်လာတယ်ဒါအပြင်ကစားမအပြောင်းလဲလေးတွေဝင်လာတဲ့ခါမှာအာဆနယ်တော်တော်လေးကောင်းသွားတယ် Ainsley Maitland-Niles မှာဒီဘယ်လိုမဲဆက်ဒရစ်တို့ဘာလို့ဝင်လာတယ်ဆိုတော့ဒီ62မိနစ်မှာလဲ Joe Willock ပဲဒီဘယ်လိုပဲ Joe Willock ရဲ့နောက်တဲ့တစ်ချိန်ကနေဟိုဘက်ကအုံဂူကိုထပ်ဖြစ်ပြီးတော့2-1ဖြစ်သွားတယ်အဲ့ကစပြီးတော့ပွဲက open game ဖြစ်ပြီးတော့ Molde ကပြန်ပြီးတော့ attacking ကစားရင်ဖွင့်ကင်တယ်သူတို့ပထမပိုင်းမှာတော်တော်လေးကောင်းနေဗျာဘောလုံး position ထိန်းတာကစားပုံဒီပွဲကိုချင်းကပ်ပုံတွေတော်တော်လေးကောင်းတယ်ဒါပေမဲ့ဒုတိယပိုင်းမှာအာဆနယ်အသင်းကဒီသူသဖြင့်2-1ရသွားတဲ့အချိန်မှာဂိမ်းက open game ဖြစ်တဲ့ခါမှာသူ့အသင်းမှာတံပြန်တိုက်စစ်ကောင်းကစားနိုင်တယ်အမှန်တမ်းပြောရင်အာဆနယ်ရတဲ့ဂိုးတော်များများလည်းတံပြန်တိုက်စစ်တွေကြီးပဲဒီနေရာမှာမိနစ်90မှာဘခါယူဆာကာဝင်လာပြီးဝီလီယံနဲ့မှာဝင်လာပြီးခဲ့တာသူတောက်လျှောက်သူဝင်လာတဲ့အချိန်မှာတော်တော်လေးတိတာတယ်ဗျသူ့ရဲ့ cross ကနေ area တွေမှာအသင်းပြန်လာတဲ့နီကိုလာဖက်ဖေးသွင်းသွားတယ်ဒီပထမပိုင်းမှာဖြုံးတီးတာတွေရောခြေစွမ်းမပြနိုင်တာတွေနဲ့အားလုံးပေါင်းနေမယ်ဒီလုံးကသူ့ပေါ်တော်တော်လေး pressure ဖြစ်သွားတယ်ဆိုတော့နီကိုလာဖက်ဖေးကိုကျွန်တော်ကြည့်ရတာကသူ့အနေနဲ့ consistent ဖြစ်ဖို့လိုတယ်ဗျကစားရတဲ့ပွဲမှာအတိုင်းအတာတစ်ခုဒီခြေစွမ်းပြဖို့နဲ့ဘယ်လောက်ထိ impact ဖြစ်ဖို့လဲဆိုတာသူ့ကိုမြင်သင့်တာခုကဒီတပွဲလောက်ကောင်းလိုက်တကူလောက်သွင်းလိုက်ပြီးရင်လုံးလေး၄-၅ပွဲလောက်ဆုတ်ပြတ်သက်သွားလိုက်ဒီလိုပုံစံဖြစ်နေတာဒါအာဆနယ်အသင်းမှာသူက consistent မရှိဘူးရန်စတာတွေထဲမှာဆိုရင်ဂျိုးဝီလော့ဆိုတော်တော်လေးကြိုးစားတယ်ဟိုတနေ့ကပထမပွဲဆိုရင်ဒီယူရိုပါလိပွဲမှာရီနယ်ဆင်တော်တော်လေးကြိုးစားခဲ့တယ်ဂျိုးဝီလော့လည်းကြိုးစားတယ်ဒီပွဲမှာလည်းဂျိုးဝီလော့တော်တော်လေးကောင်းတယ်ဒီ89မိနစ်မှာဒီဘယ်လိုလဲဒါ3-1ဖြစ်သွားပြီးအချိန်ကျမှ88မိနစ်မှာဟိုဘက်ကအမှားကနေဒီနီကိုလာဖက်ဖေးပေးတာပေါ့ဒီလုံးကအန်နီနီကောင်းတာလည်းပါတယ်အန်နီနီပေးလိုက်တဲ့ဘောလုံးကနီကိုလာဖက်ဖေးရောက်ပြီးတော့ဖက်ဖေးကအေရီယာထဲမှာအသင့်ပါလာတဲ့ဝီလော့ကိုပေးလို့သွင်းသွားတာဒါမှဝီလော့တို့ဒီပခါယူဆာကာတို့အက်ဒီနခါတီယာတို့ဖြုံးတီးခဲ့တဲ့ဂိုးတွေကြောင့်ဒါဒီတက်ဂိုးမပြတ်တာဒါပေမဲ့တပွဲလုံးတိုင်းတာနဲ့ခြေစွမ်းကြည့်လို့ရှိရင်အာဆနယ်ရဲ့ performance ဟာဒီပေးသက်ဒီအရန်ကြီးခြေနဲ့လောက်တဲ့ performance မျိုးမဟုတ်ဘူးမိနစ်60ကျော်90မှာတစ်ဖက်အသင်းက
open game စကစားတဲ့ခါမှာ Arsenal ကပို့ပြီးတော့ damage လုပ်သွားတာဆိုတော့ပထမပိုင်းမှာသွားခဲ့တဲ့ဒုတိယပိုင်းမှာစတဲ့ခါမှာ team တော့ပြောင်းလဲသွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့ Arsenal အနေနဲ့ full back နဲ့ကစားတဲ့အခါဒုတိယပိုင်းမှာတော့ဒီ Kieran Tierney ဝင်လာတယ်နောက် Granit Xhaka နဲ့ဒီ Denis Ceballos ကိုဘယ်လိုပြောမလဲဒီထုတ်ပြီးတော့မှဒီအပြောင်းလဲတွေလုပ်တဲ့ခါမှာဒီဘယ်လိုပြောမလဲသူ့ရဲ့ play style တော်တော်လေးပိုကောင်းလာ3 back ပြန် shake ကစားရတယ်ဗျာ David Luiz က Kieran Tierney ရဲ့ဟိုဘက်က Mustafi ပေါ့ဒီလိုကစားတဲ့ခါမှာမဆိုးဘူးလို့ပြောလိုက်ရတယ်နောက် David Luiz ပေးထားတဲ့လုံဂျိုးဝစ်လော့တလုံးရသွားတာဒီလုံးမိုဝင်တာလည်းတော်တော်လေးနစ်လာတယ်တပွဲလုံးတိုင်းတာရကြည့်ရင် Arsenal ရဲ့ ချီစွမ်းက perfect တော့မဟုတ်ဘူးကစားပုံဟာရော့တီရော်ရဲ့ဖြစ်ခဲ့တယ်ဒါပေမဲ့သူတို့အနေနဲ့ဒီအရေးပါတဲ့3မှတ်ရတဲ့အပြင်4ဂိုးတကူဆိုတဲ့ performance ကတော့မဆိုးဘူးအဖွင့်ဂိုးပေးလိုက်ရတာက clean sheet မရပါမယ်ဒါသွင်းသွားတဲ့ဂိုးကလည်းတကယ် quality ဂိုးပြဘလို့မှမတက်နိုင်ဘူးဒါပေမဲ့ဒီနေရာမှာ Arteta ရဲ့အသင်းမှာဒီထူးသဖြင့်သူတို့အသင်းကပြီးခဲ့တဲ့တစ်ပတ် Europa League တော့လည်းဒီတိုင်းပဲဒုတိယပိုင်းကျမှပြန်လာခဲ့တယ်ကိုကြည့်ရင်ကစားပုံကပထမပိုင်းမှာရော့တီရော်ကန်ဆန်တာကိုတစ်ချက်ပြင်ဆင်ရမယ်မိနစ်90ပြည့်အကောင်းဆုံးမကစားနိုင်ဘူးဒါပေမဲ့ဒီပွဲမှာတော့ Arsenal ခြေစွမ်းပြပြီးတော့ဒုတိယပိုင်းမှာဂိုးပြတ်နိုင်လို့သူတို့၄ဂိုးတကူနဲ့နိုင်သွားတယ်နောက်ထပ်တစ်ပွဲကတော့ Leicester City Leicester ကဘယ်လိုပြောမလဲ Braga ပေါ့ Sporting Braga ဆိုတာပေါ်တူဂီမှာတော်တော်ကိုခြေစွမ်းကောင်းတဲ့အသင်းတစ်သင်းဒါပေမဲ့ Leicester ကိုယ်တိုင်က on fire ဖြစ်နေတယ်ဆိုတော့အိမ်ကွင်းမှာလော်လကူနဲ့၄ဂိုးပြတ်နိုင်တယ်ဒီထဲမှာသူတို့အနေနဲ့တိုက်စစ်ပိုင်းမှာဘယ်လိုပြောမလဲချီမီဗာဒီလိုကစားမမျိုးတော့သူတို့မသုံးဘူးအနားပေးထားပြီးတော့မှဒီကောင်းအသုံးချသွားတာပါဒီနေ့မှာ Leicester ကိုကျွန်တော်ချီးကျူးရမှာက Brendan Rodgers ရဲ့အသင်းကတပွဲနဲ့တပွဲ improvement ဖြစ်လာတယ်အစောပိုင်းမှာ2ပွဲဆက်ရှုံးသွားခဲ့တာကလွယ်ရင်တောင်းလျှောက်ပြန်ကောင်းလာတယ်အခု Ian Nacho 2ဂိုးသွင်းတယ်နောက် Danny Press 2ဂိုးသွင်းပြီးတော့ James Maddison 2ဂိုးသွင်းတယ်ဆိုတော့ Leicester အတွက်လည်းနောက်ထပ်ရလက်ကောင်းတွေရနေတယ်သူတို့ဒီအုပ်စုမှာသူတို့လည်း6မှတ်ရပြီးတော့ဦးဆောင်နေတယ်ဒီကြားထဲမှာကျွန်တော်တို့ကျဲ AC Milan အသင်းကတော့ထူးထူးခြားခြားပြင်သစ်က Lille ကို3ဂိုးပြတ်နဲ့ရှုံးတယ်လုံးဝကိုမတွက်ထားတာ AC Milan တောက်လျှောက်ခြေစွမ်းပြတယ်စီးရီးမှာခြေစွမ်းပြနေတဲ့ AC Milan ကအိမ်ကွင်းမှာပြင်သစ်ကလပ်ကိုရှုံးသွားတယ်ဆိုတာဒီကြားထဲမှာ Zlatan Ibrahimovic တို့တစ်ဖက်က Diaz တို့ Kessie တို့ Tonelli တို့ဒီကစားမတွေအများကြီးပါတယ်ဒါပေမဲ့လုံးဝကို upset ဖြစ်ပြီးတော့3ဂိုးမရှိနဲ့ရှုံးသွားတယ်ဒါဘယ်လိုပြောမလဲအတိုင်းတာတစ်ခုတည်းပေါ့ဆိုတော့အခုလောဆယ်ကျွန်တော်ကြည့်တဲ့အခါမှာဒီ Europa League ပွဲစဉ်တွေကိုကြည့်တဲ့အခါမှာ Roma ကပထမပွဲမှာ Club ကို9ဂိုးပြတ်နဲ့နိုင်တယ်ပြီးတော့မှအသင်းကြီးထဲမှာဆိုရင် Arsenal ကတော့ Molde ကိုဒီ4ဂိုးတကူနဲ့နိုင်ပြီးတော့ Tottenham Hotspur လည်း3ဂိုးတကူနဲ့နိုင်တယ် Bayer Leverkusen လည်းနိုင်တယ်ပြီးတော့မှ Benfica နဲ့ Rangers နဲ့ကတော့တစ်ဖက်3ဂိုးစီသေးချသွားတယ်ပြီးတော့မှ Granada နိုင်ပြီးတော့ကျွန်တော်တို့တချီ Real Sociedad ကအိမ်ကွင်းမှာ AZ Alkmaar ကိုနိုင်ပြီးတော့ Napoli ကအဝေးကွင်းနိုင်တယ် Leicester လည်းနိုင်တယ်ပြီးတော့မှဒီ Celtic ကတော့ထူးထူးခြားခြားပဲဒီနေ့ Europa League မှာတော်တော်လေးလုံးဝကိုစိုးဝါးနေပြီးတော့အိမ်ကွင်းမှာဒီဘယ်လိုလဲ Sparta Prague ကိုရှုံးသွားတယ် AC Milan ကလည်း Lille ကိုရှုံးသွားတော့အဲအိုစုကလုံးဝကို interesting ဖြစ်တယ်ဗျ Lille က9မှတ် AC Milan က6မှတ် Sparta Prague ကတော့3မှတ်ရထားတယ်ပြီးတော့မှဒီဘယ်လိုပြောမလဲ Tottenham ကနိုင်ပြီးတော့ဒီတခြားပွဲစဉ်တွေမှာ Feyenoord တို့ကလည်းနိုင်ပွဲရသွားတယ် Hoffenheim တို့ Granada တို့လည်းနိုင်သွားတယ်ဆိုတော့ဒီနေ့ Europa League ပွဲတွေကိုကြည့်တဲ့အခါမှာအင်္ဂလိပ်အသင်းတွေကဒီတစ်ပတ်အတွင်းမှာ Champions League ကန်ခဲ့တဲ့ပွဲတွေမှာ Manchester United, Liverpool, Chelsea, Man City 4သင်းမှာ Manchester United အသင်းနဲ့ရှုံးပြီးတော့ Europa League မှာအင်္ဂလိပ်3သင်းရှိတယ် Leicester City ရဲ့ Arsenal, Tottenham 3သင်းလို့နိုင်တယ်ဆိုတော့အင်္ဂလန်ကလပ်တွေကပြီးခဲ့တဲ့ပွဲစဉ်တုန်းကလည်း Premier League ကအသင်းတွေအကုန်နိုင်တယ်ဟိုးပွဲစဉ်တုန်းကလည်းအကုန်နိုင်တယ်အခု Chelsea တပွဲပဲတည်ကြတယ်ဆိုတော့အင်္ဂလိပ် Premier League က Champions League ပွဲစဉ်3ပွဲကန်ပြီးတဲ့အချိန်မှာတပွဲရှုံတယ်ပွဲတိုင်းနိုင်ထားတယ်အဲရှုံးပွဲတပွဲကတော့ဒီတစ်ဖက်က Chelsea ဒီဘယ်လိုလဲ Manchester United ရှုံးသွားတာပါ Europa League မှာတော့ Tottenham တပွဲရှုံးထားပြီးတော့ Arsenal နဲ့ဒီ Leicester ကပွဲတိုင်းနိုင်ထားတယ်ဆိုတော့ England Premier League ကလပ်တွေအနေနဲ့ဥရောပပြိုင်ပွဲမှာတော်တော်လေးကိုအခြေအနေကောင်းနေတယ်ဆိုတော့ပေးသက်တွေကိုမင်းကျင်တာက Mikel Arteta ရဲ့အသင်းကဒီနေ့ရာသီ Europa League ပြိုင်ပွဲမှာချန်ပီယံဖြစ်နိုင်ပါမလားသူတို့အနေနဲ့3 back နဲ့ကစားတဲ့ပွဲတွေမှာရှိတ်ကမဆိုးဘူးဆိုပေမဲ့အိမ်ကွင်းမှာကစားပြီးအသင်းငယ်တွေကစားတဲ့4 back နဲ့ခံစစ်4ယောက်ထားတဲ့ပွဲတွေမှာသူတို့အမြဲတမ်း struggle ဖြစ်နေတာကိုကျွန်တော်တွေ့ရတယ်ပွဲတိုင်းမှာလွယ်လွယ်ကူကစားလို့ရမယ်စားသူတို့အရင်တဲ့နောက်ကလိုက်ကစားနေရတာကိုကြည့်ရင်တွေ့နိုင်တယ်ဆိုတော့ခံစစ်4ယောက်အတွဲဟာ Arsenal အတွက်လုံးဝစုမဖြစ်တော့တာလား Arteta ကိုယ်တိုင်အဲ့ကစားကွက်ကိုကောင်းကောင်းမတင်နိုင်တာလားဒါကွန်မတ်မှာတစ်ချက်လောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ